ဒီဆက်လက်ပြီးတင်ဆက်ပေးခြင်းတဲ့သတင်းဆောင်ပါတပုတ်ကတော့ကုလားဆိုးဝေရေးသားတဲ့အနာသိန်းဖွဲ့ရ2026အာဆီယံဥက္ကဋ္ဌရာထူးဆွန့်လွတ်မယ်ဆိုတဲ့သတင်းဆောင်ပါတပုတ်ပဲဖြစ်ပါတယ်နိုင်ငံရဲ့အပြန်တင်စဒီမိုကရေစီစနစ်ကိုနင်းချေပျက်စီးပစ်ခဲ့တဲ့အာနာသိန်းစစ်ဘုချုပ်များယခုအခါ၎င်းတို့ဆက်လက်ရပ်တည်နိုင်ရေးအကြီးအကျယ်ချင်းချောက်လာနေတဲ့အနေနဲ့ရင်ဆိုင်နေရပြီဖြစ်ပါတယ်ပြည်သူတော်လှန်ရေးအင်အားစုများနဲ့တိုင်းရင်းသားလက်နက်ကင်များကတနည်းတခြားအောင်ပွဲများရရှိလာသည်နဲ့အမျှစိုးရွာကြက်တဲလာတဲ့စစ်ဖနာအုပ်မှတမျိုးသားလုံးကိုရွေးနှုတ်ကဲတင်နိုင်ရန်နေပြည်တော်ကိုချီးကပ်နိုင်ဖို့ပင်ဟန်ရီပြင်လာကြပြီဖြစ်ပါတယ်ချင်းကရင်နဲ့ကရင်ဒီဒေသများမှာစစ်တပ်ရဲ့စစ်စခန်းများတစ်ခုပြီးတစ်ခုသိမ့်ပိုက်ရရှိနေပြီးစစ်ကောင်စီအကြမ်းဖက်တပ်များဟာထို့သို့စခန်းကြတိုင်းအနီးနားရှိလူနေဒေသများပါမကြံဘုံကျဲတိုက်ခိုက်ချင်းဖြင့်သာလက်တုံပြန်နိုင်မှာတော့တယ်ထို့ရေးအားဝန်ခံတဲ့အနေနဲ့2026မှာအာဆီယံဥက္ကဋ္ဌရာထူးတာဝန်ကိုယူနိုင်ခြင်းမရှိလို့ညှင်းဆန်လိုက်ကြောင်းထိုင်း PBS သတင်းဌာနကဖော်ပြလာပါတယ်တကယ်တမ်းမှာတိုင်းပြည်အာဏာကိုလက်နက်အားကိုဖြင့်သိမ်းယူထားတဲ့လူတစုမှထို့သို့ပြောပိုင်ခွင့်မရှိတော့လဲ၎င်းတို့ဟာဥက္ကဋ္ဌရာထူးပေးရန်အကြီးအကျယ်အငင်းပွားလာမိကိုအရှက်ပြေကြိုကန်လိုက်ခြင်းသာဖြစ်ပါတယ်မင်းအောင်လှိုင်ဟာမင်းအောင်လှိုင်နဲ့အဖွဲ့ဟာအာဆီယံခေါင်းဆောင်များတမရအဖြစ်ခေါင်းပေါင်းစတလူလူနဲ့အခန့်ကြိုဆိုရမယ်အခွင့်အရေးအားလဲမတက်တာ၍လက်လွတ်လိုက်ရခြင်းပင်ဖြစ်ပါတော့မယ်တိုင်းပြည်ရဲ့စီးပွားရေးဟာလုံးဝပြိုလဲလူမတက်အခြေစိုက်လာနေပါတယ်။ကျက်2000တန်ရိုက်ထုတ်ခြင်းနိုင်ငံပိုင်ဘဏ်ကြီးနှစ်ခုအားအမေရိကန်မှအေးအေးယူပိတ်ဆို့လိုက်ခြင်းနဲ့စင်ကာပူရှိ UOB ဘဏ်တိုက်ကြီးမှမြန်မာဘဏ်များနဲ့ဆက်သွယ်ရေးရက်ဆိုင်လိုက်ခြင်းများကြောင့်ကျပ်ငွေတန်ဖိုးဟာဇက်တိုက်ဆူတလူကျဆင်းနေပြီးမိသူများလက်ဝယ်ကင်မထားခြင်းတော့အောင်ဖြစ်နေလို့ဒေါ်လာဈေးရွှေဈေးအင်ချမ်းမြေဈေးများအစမတန်ခုန်တက်လိုက်လာနေပြီဖြစ်ပါလေဒေါ်လာလင်းစစ်ကောင်စီတတ်မှတ်ဈေးမှာ2100ကျပ်ဖြင့်ကြောက်သားကြောက်ဆိုင်လိုခိုင်မာနေတော့လေပြင်ပမှာတော့3600အထိဖြစ်လာပြီးတော့ရွှေတစ်ကျပ်သားလင်း38သိန်းကျော်လာပြီဖြစ်ပါလေစစ်ကောင်စီရဲ့ရခင်ကလိုဒေါ်လာများကိုထုတ်ရောင်းပေးသည်ဆိုတော့အတန်လဲကွယ်ပြောက်နေပြီဖြစ်ပါလေမြေပြင်အနေထားနဲ့မိတို့များမကိုက်ညီတဲ့၎င်းတို့တတ်မှတ်ဈေးနဲ့မယောင်းချ၍စူကစံနမူနာပြအနေနဲ့ကုမ္ပဏီ73ခုကိုနိုင်ငံငွေဝယ်ရောင်းလိုင်စင်ကိုရုတ်သိမ်းလိုက်ခြင်းဖြင့်ချိန်ချောက်လာခဲ့ပါတယ်။မင်းအောင်လှိုင်ဟာပဂရီအခြေအနေတင့်များကိုနားလည်နိုင်စွမ်းရှိသူမဟုတ်ဘဲသူလှုပ်ချင်တာတစ်ခုသာတိတဲ့စင်ချင်းတုံတရားကင်းမဲ့သူတူဖြစ်နေလို့ငွေဆက်ကူများရိုက်နှိပ်ထုတ်ဝေခဲ့ခြင်းဖြစ်ပါတယ်။ကုံစင်းနှုံများဆမတန်တက်လာမဲ့အရေးကိုတိလာတဲ့အချိန်မှာတော့ကုံစင်းနှုံကြဆင်းရေးကောမဒီအင်ချမ်းမြေမော်တော်ယာဉ်ဈေးကွက်ထိန်းချုပ်ရေးဆိုကဟန်ပြဖို့ဖြစ်လာပါတယ်၎င်းတို့တတ်မှတ်ထားတဲ့ဈေးနဲ့ရောင်းဝယ်ရန်စီကံတတ်မှတ်မယ်လို့လည်းဆိုပါတယ်အရက်ထဲမှာဈေးတင်မရောင်းရန်လော့စပီကာနဲ့လိုက်လံအော်ဟစ်နေကြသူများရဲ့အကြံစီဟာမိတို့များလည်းထိရောက်မှုရှိမှာမဟုတ်ထို့လို့ရဟာမင်းကူတာလိုလူမျိုးကအရထက်ရှိအပြူများအားမိမိကိုချစ်ကြိုက်ပါရန်လိုက်လံတောင်းဆိုနေသည်နှင့်မိသူများခြားနာပေဦးမည်။၎င်းတို့တစ်ခုခုလှုပ်ပေးနေတဲ့သဘောဖြင့်ချွေးသိမ့်နိုင်ရန်တတ်တတ်တာဖြစ်ပါလေ။အာနာသိန်းစားကဈေးကွက်စီးပွားရေးစနစ်တည်ငြိမ်အောင်ဖော်ဆောင်ပြီးနိုင်ငံတကာယင်းသည့်မြုပ်နှံမှုများကိုဖိတ်ခေါ်၍တိုင်းရင်းသားပြည်သူများရဲ့စီးပွားတိုးတက်အောင်ဖော်ဆောင်ရေးဆိုတဲ့ကြွေးကြော်သံဟာလေသိစိတ်တွားကြရပြီဖြစ်ပါလေထိုအချိန်များပထမဦးဆုံးအလံဖြူပြကဒေဝါလီခံတော်သူကတော့ခရိုနီတိန်ဝင်းဇော်ပိုင်ရွှေပြိုင်းဖြူရေနံနဲ့ဓာတ်ငွေကုမ္ပဏီကြီးပဲဖြစ်ပါလေ၎င်းဟာမကြသေးမီကမှမင်းအောင်လှိုင်ရဲ့ဗုဒ္ဓရုပ်ပွားတော်ကြီးတိဆောက်ရေးအတွက်မြန်မာကျပ်ငွေတန်း960လှူခဲ့သူလည်းဖြစ်ပါလေရခင်တိုင်းပြည်ရဲ့အထင်ကရနေရာများမှာမမရှိခဲ့တဲ့ဂျပန်စီးပွားရေးလုပ်ငန်းများဟာလေရုပ်သိမ်းခြင်းဒါမှမဟုတ်ထပ်မံယင်းနီမြုပ်နိုင်ရန်ရက်ဆိုင်ခြင်းများရှိလာနေပါတယ်တရုတ်စီးပွားရေးလုပ်ငန်းများပင်ယူကရိန်းစစ်ပွဲပြီးလျင်ဒုတိယမြောက်အသေးပြောက်အများဆုံးဖြစ်နေတဲ့နိုင်ငံတွင်းပြည်တွင်းစစ်ရဲ့အရှိန်ဟုန်မြင့်လာနေတာကိုစိုးရိမ်ပူပန်လာနေကြတယ်လို့အမေရိကန်ရှိ
နိုင်ငံခြားဆက်ဆံရေးကောင်စီစောင့်ပါမှာဖော်ပြထားပါတယ်လက်ရှိအနေအထား၎င်းတို့ရဲ့အတွေးအခေါ်များနဲ့နာရာရှိယောဂါဒေကြီးပေါ်မှာဖြစ်လာနေတဲ့တိုင်းပြည်စည်းဝါးရေးကိုမိသည့်နီးနှင်မြအဖက်ဆယ်ပြည့်ရတော့မှာမဟုတ်နေယူမှော်ယူများအားကိုးပြီးရေရာချီကျက်ပူထိုးပယုတ်စီတုတ်လိမ့်ပြီးပေကတ်နေကြခြင်းသာဖြစ်ပါတယ်ယခုလည်းအကြအဆုံးများလာပြီးစင်အားပြန်လဲဖြည့်တင်းနိုင်ခြင်းမရှိတော့လို့ရှမ်းပြည်တောင်ပိုင်းမှာပညာရေးကျန်းမာရေးဝန်ထမ်းများအားလက်နက်တပ်ဆင်ပေးပြီးပြည်သူစစ်များဖွဲ့စည်းလာပြီးဖြစ်ပါလေထိုရေးအားတဖြည်းဖြည်းနဲ့နိုင်ငံတဝန်းချက်ထွင်လာဖို့ရှိနေလို့ဝန်ထမ်းများဖို့တပူပေါ်နှစ်ပူဆင့်လာရတော့မှလည်းဖြစ်ပါလေစစ်ကောင်စီမှဇူလိုင်21ရက်နေ့မှာလက်လွတ်ဆုံးရှုံးသွားခဲ့ရတဲ့ထိုင်းမြန်မာနယ်စပ်အနီးလက်ခတ်တောင်စကန်းကုန်းကိုတမ44မှဦးစီးကနေစဉ်လိုဒရဂျန်ထူးစစ်ဆင်နေပေမဲ့တောင်ကျင်နားထိပင်မကတ်နိုင်မဲ့အကြာဆုံးများစွာနဲ့ရင်ဆိုင်နေရပြီးတော့လက်နက်ချသူချနဲ့ဖြစ်နေတယ်လို့သတင်းများကဆိုပါတယ်နိုင်ငံရေးစီးရေးစီးပွားရေးတို့မှာအဖက်ဖက်ကအထိနာလာနေပြီဖြစ်တဲ့စစ်ကောင်စီဟာကြားနာတကောင်ကဲ့သို့ဖြစ်လာနေပြီးတိုင်းပြည်လုံးကိုတိုး၍ဖိနှိပ်လာနေပြီဖြစ်ပါတယ်တိုင်းပြည်ပြတ်မတ်တက်ဖြစ်လာနေတဲ့အဆိုပါအန္တရာယ်ဇိုးကြီးကိုပြည်သူတော်လှန်ရေးအင်အားစုများနဲ့တိုင်းရင်းသားလက်နက်ကင်တပ်များကညီညွတ်စွာခုခံတွန်းလှန်ဖယ်ရှားသွားရန်စိတ်ပိုင်းဖြတ်ထားကြပြီးလေဖြစ်ပါလေပြည်သူတို့ရဲ့ခုခံတွန်းလှန်စစ်မုတ်ချအောင်ရမယ်